package ကဘာမှတပေးရမှာ ဟိုမှာ backdrop လို့တွေ့လိုက်တယ်ကျွန်တော်ကဟွာဗာလေ online check-in လုပ်ပြီးသားဆိုတော့ seat ကထွက်ပြီးသားပေါ့နော်အခုဒီ backdrop လုပ်ဖို့ပဲလိုတာဆိုတော့ backdrop ပဲလုပ်မှာပေါ့နော်အဲ့တော့ backdrop လုပ်တာလေးကိုပြပါမယ် let's go ကျမယောက်ျားပါကျမယောက်ျားဘုံစိတ်မွေအပြည့်နဲ့စင်နိုကဒီမလေးရှားရေပေါ့နော်ပန်းရောင် Mos Putra ပလီကိုတွားနေတာဖြစ်ပါတယ်။စင်နဲ့သူနဲ့ကကြတော့အဲ့လိုခရီးသွားလို့ရှိရင်ပထမဦးဆုံးတွားရတဲ့နေရာကအမြဲတမ်းပလီပဲဖြစ်တယ်နော်။ပလီကိုပဲအရင်ဦးဆုံးတွားရဲ။အဲ့နိုင်ငံရဲ့ပလီကိုအရင်တွားရဲပေါ့နော်။ပြီးသွားဆိုလို့ရှိရင်ပလီရောက်လို့ရှိရင်ဖတ်ရတဲ့ namaz ရှိရပေါ့နော်။အဲ့ဒါကကြတော့တဟီယတ်တု် masjid ပေါ့နော်။ပလီကို greeting လုပ်တယ်လို့ခေါ်ရဲ။အဲ့ဒါကကြတော့ကျွန်တော်ရဲ့နဗီတမန်မြတ်ဆလာဝတ်စလမ်ကသူကပလီရောက်လို့ရှိရင်မထိုင်ပဲနဲ့ချက်ချင်းဒီနမတ်နာကကိုဖတ်ဖို့ပေါ့နော်အဲ့လိုမျိုးပြောခဲ့တဲ့ကြောင့်မလို့ကျွန်တော်ကဒီဆွနတ်အရာလုပ်တာပေါ့နော်ဒီမှာအကုန်လုံးအနီရောင်လေးဝတ်ထားကြရကွာဒါကကျတော့ဒီလိုမျိုးအဝတ်အစားကပေါ့နော်ပလီတွေဝင်ဖို့အတွက်ကိုmodest မဖြစ်နေဘူးဆိုလို့ရှိရင်ဒါလေးဝတ်ပြီးတော့ဝင်လို့ရတာပေါ့နော်ပလီကိုယူတင်မှုပေးတော့အားဖြစ်ပေါ့စင်တော့ကတော့မလို့ဒီဟာလေးမြင်တော့ဟဲလို့ဒီမှာလို့ဂျက်ဆာရှိရလားမသိအားလုံးစင်တူလေးဆိုတော့ကျတော့မဟုတ်ဘူးတွေးလိုက်တာရုပ်တရက်ဟော့ကွတ်ကိုရောက်သွားတာပါလေဟဲ့ဝတ်တာလားစာရေကဲသွားရှင်ခုဒါကပလီရဲ့မီနာရန်ပေါ့နော်မီနာရန်ကသူက9ဆင့်ရှိတယ်အဲ့ဒါကြတော့သူကဒီစင်တို့ရဲ့ Islamic ဒီမန်နိုင်ကြီး9ကိုကိုစားပြုတာလို့ပြောရဲပေါ့နော်9ခုရှိပါတယ်ဟောတော့9ဆင့်5ဆင့်အဲ့5ဆင့်5 pillars of Islam resemble လို့တာပါလို့ပြောပါတယ်အမြင့်အကြောင်းကိုဘဟုတုတအနေနဲ့ပြောပြထားတာလေးပေါ့နော်ဒါကမှမစင်ပြောပြရဲ Islam ရဲ့မန်နိုင်ကြီး9ခုပေါ့နော်အဲ့ဒီမန်နိုင်ကြီး9ခုတို့အသေးစိတ်ဒီမှာရှင်းပြထားတာပေါ့နော်ဒါခဏနေမတွေ့ပဲကျမတို့ရဲ့အခန်းလေးပါရှင်ခန်းလေးကဟေးချော်လိုက်တာဝိုင်းနေဘူးအေးချေချင်းနေမလို့စကေစီလို့ဖြစ်နေတယ် bedroom ကားပိတ်လို့ရတယ်ကားပိတ်လို့ရလားကားပိတ်လို့ရတယ် okay okay အေးရမာပါပြော့တာမှန်ပါပဲ friend ကောင်းလက်စီအော်ဒီမှာ hair dryer မီးဘူးအားရရတယ်ဒီမှာလည်းမီး closet ထဲမှာရှိမှာဟုတ်ဟောဒီမှာဘိုးတော်တွေ့ပါမြို့တေးလေးဟာအိမ်သားလည်း romantic ဆန်ဟုတ်တယ်အိမ်သားကလောအပြောက်ကိုမှတော့တော်ဟိုဒီဇိုင်းတော်မိုက်တယ်ဟုတ်ပါဒီပါတယ်ငါလေးပါရေးမပါလို့မလို့မိုက်ရဲ့ဒီမှာလာရဟာအောက်ကြီးစင်းလေးချိုးအောင်အေးရောဟုတ်တယ်အဲ့ဒါမမြင်ဘူးအဲ့ရလဲဝိုင်းရေဟိုအပေါ်ကနေကြာဟိုမှာကြည့်ဖျက်ဒီမှာလေးအနေ哇，ရေဟို哇，你讲啊。哇 ，OK。姐。三号啊，你那个。မလေးအရင်တက်တယ်ဟင်း။အဲ့ဆို။သိရလား။ဟုတ်ကဲ့။ဟုတ်他们啊。没有啊。မလေးရောမရတာ။ဟုတ်ကဲ့။သူကမရတာ။မိုးလိုပေါက်နေတာဒီအိရတာမဟုတ်။ဟုတ်တယ်။ဟင်းမလေးသူကအမြဲတမ်းကွာသူ့ဖုန်းမှာဆိုလို့ရှိရင်အဲ့လိုမျိုးလေမဂရစ်အရှာဆိုလို့ရှိရင်အဲ့လိုမျိုးအလန်းပေးထားတယ်အဲ့လိုမျိုးအဲ့နှစ်ခုတော့ချိုးတည်တယ်စတာရီပါပေးထားတယ်လားမသိဘူး
ပေးရ အဲ့မဂရစ်နဲ့အရှာနှစ်ချိန်အောင်သူကသူ့ဖုန်းထဲမှာဆိုလို့ရှိရင်အလန်းပေးထားတာကွာအဲ့တော့ဒီစင်ကာပူမဂရစ်အချိန်မှာအလန်းကမြည်လာအလန်းကမြည်လာတော့သူမပိတ်ဘူးအလန်းကိုထားမပိတ်တော့ဆရာအလန်းပိတ်လာလို့သူ့လို့ပြောပြီးွားအချိန်မှာဆရာမေးတယ်ဘယ်နှစ်နာရီထိုးပြီလဲလို့သူက18နာရီတဲ့အဲ့နဲ့အော်လို့အင်းလို့6နာရီပဲရှိသေးတယ်ဆိုတော့ငါတို့အဆက်လဲမိတယ်ဗောအဲ့ဒါဖတ်ပြီးွားရင်18နာရီလို့ပြောတာ18နာရီတဲ့အော်အဆိုရှင်လို့ငါတို့လို့အဆက်လဲမိရဲလို့မကက်လဲမိရဲ easy သွားလို့ရတယ်ဗောတည်မှာအဲ့ဆက်နိုးနေပြန်တယ်ဟိုနားလိမ့်ဒီနားလိမ့်နေတော့ဆိုထားပြီးတော့ကိုဖုန်းကိုယူပြီးတော့ notification ပါညာကြည့်မယ်ဆိုရင်19နာရီ9မိနစ်ဟာမဂရိကတော့15မိနစ်ဆိုလို့ရှိပြီးတော့မယ်အဲ့ဒါဘယ်မှာလဲ18နာရီဘယ်မှာလဲ6နာရီလို့9နာရီတုန်းနေဒီမှာလေဟမ်ဝမ်းနဲ့ထားတဲတန်ကဲမှာဆိုအဲ့ဒါလဲအစနဲ့မဂရိကိုမြန်ဖတ်လိုက်ခုတော့အရန်ပြန်มาလှနေပြီဆိုတော့ပြောင်းပြပြုံကြည့်ပဲကိုလေးယူလာမယ်โอเคလာပြီโอเคပြုံကြည့်ရမယ်Okay, sure. Wow. Really are my body. အလုံးလိုက်မမှောင်သေးဘူး Okay ကျမတို့ get ready လုပ်ပြီးတော့ပြင်တော့ပါမယ် Yay အပြင်ရောက်ပါပြီကျမတို့ကဘာမေးလဲဆိုလို့ရှိရင်ဗါလေကိုရခုဒီတော့မှလေဘယ်လိုရင်သွားမှလဲတဲ့သူ့ရဲ့မိန်းမတော့အရင်ယုံကြည်စိတ်ချအားကိုးသွားနဲ့ခရီးတစ်စင်တစ်ခုလုံးအပ်ထားပဲတော့မှတော့မသိ ဟုတ်လေအဲ့လိုပြောတာဟုတ်သူကစားဖို့တောင်းတာလားကြည့်ဖို့တောင်းတာလားဒါပဲ ဝယ်ဖို့တော့မဝယ်ဖို့ ဟုတ် ကျမတို့ကဝယ်မယ်ဆိုဝါမိုင်းဟုတ်လောဆယ်အခုလောဆယ်ဟာဟွာဘူကီပင်တန်ပါဒီဂျလန်အလောကိုဖြတ်ပြီးတော့ပပယ်လီယန်ဘက်ကိုသွားမှာပေါ့နော်အဲပပယ်လီယန်ဘက်မှာကစကွာရာအကြီးရှိတယ်အိုင်နာကိုသွားမှာဆိုတော့မိုက်ခဲကြပါလို့ရှိလမ်းနေရလင်းထိန်ညာပဲဟိုင်ရာရလည်းဖြစ်တဲ့ကြောင့်မို့လို့ဒါတွေဖွင့်လာလို့ထင်တာပဲဒါမှမဟုတ်အရင်လေးရရှိတာလားတော့မသိဘူးဟန်ကူနူတယ်အဲ့ဒီကြားထဲမှာလေအန်တီတဲ့အော်ဒုက္ခပဲအန်တီဖြစ်သွားရင်တော့အဲ့လိုခေါ်ချလိုက်တော့အေးဟုတ်တယ် YouTuber ပေါ့ဟုတ်တယ် Hello everyone. Oh good I like the confidence တကယ်ကြီးရစတာမေးတယ် Bye bye. Bye bye High five Okay see you တာတကယ်ချင်းနောက်တွေ့မယ် You say what again? အေးအေး bye bye စားလို့လည်းပြီးပြီတောက်လို့လည်းပြီးပြီဆိုတော့ဟိုတယ်ပြန်ပြီးတော့နားပါတော့မယ်မနေ့ကကြာလို့ရှိရင်ဘာရတဲ့ခါဘာနေပြီမနေ့ကလို့ရှိရင် it နေဆိုတော့ it namas ဖို့သွားရအောင်ပါဆိုတော့ it namas ဖို့သွားရအောင်ပါဆိုတော့စင်တို့အခုတော့ထဲကအိမ်ပြန်အိမ်မှာပဲဆင်ပြေပါနော်နော်တဲ့ကြောက်တယ် bye bye